ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားသည်မှောင်မိုက်လွှမ်းမိုးမှုအရေးအောက်နှင့်မိတို့မြလွံ့မြောက်နိုင်ခြင်းမရှိသည်စာတန်လွှမ်းမိုးမှု၏အချုပ်အနှောင်တွင်နေနေခဲ့ပါသည်စာတန်၏ပြောင်းလဲမှုခံရပြီးနောက်လူသား၏စိတ်နှင့်သဘောထားသည်တိုး၍အကျင့်ပြက်လာနေ၏လူသားသည်အကျင့်ပြက်သည့်စာတန်ဆန်သောစိတ်နှင့်သဘောထားဖြင့်ဖျားသခင်ကိုစစ်မှန်စွာမချစ်နိုင်ပဲအမဲရှိနေခဲ့သည်ဟုဆိုနိုင်သည်တို့ဖြစ်၍လူသားသည်ဖျားသခင်ကိုချစ်လိုပါကမိမိကိုယ်ကိုသူတပားထက်တာ၍ဖြောက်မှန်သည်တာ၍အေးပါသည်ဟုသောစိတ်ဝင့်ဝါသောစိတ်အထင်ကြီးစိတ်တို့ကိုပယ်ချွတ်ရမည်ဖြစ်သည်၎င်းတို့အားလုံးမှာစာတန်၏စိတ်နေသဘောထားများဖြစ်သည်သို့မဟုတ်ပါကလူသား၏ချစ်ချင်းသည်မတန့်စင်သောချစ်ချင်းစာတန်၏ချစ်ချင်းဖြစ်ပြီးဖျားသခင်မှလုံးဝလက်မခံနိုင်သောချစ်ချင်းဖြစ်၏ဆုံးလင်စေရန်ဓာတ်ရိုက်လှုပ်ဆောင်ခြင်းကံတွယ်ဖြည့်ရှင်ခြင်းချိုးဖဲ့ခြင်းချိုးနှိမ်ခြင်းပြုပြင်ခြင်းဆုံးမပဲ့ပြင်ခြင်းစစ်ဆေးခြင်းမရှိဘဲသို့မဟုတ်တန်ရှင်းသောဝိညာဉ်တော်မှတန့်စင်ခြင်းမရှိဘဲမည်သူမျှဖျားသခင်ကိုစစ်မှန်စွာချစ်နိုင်ပြီမဟုတ်ပါသင်ဤစိတ်နေသဘောသားတစိတ်တစ်ပိုင်းသည်ဖျားသခင်ကိုကိုစားပြုသည်ဖြင့်သင်သည်ဖျားသခင်ကိုစစ်မှန်စွာချစ်နိုင်သည်ဟုဆိုလျှင်သင်သည်ဝင့်ဝါစိတ်ဖြင့်ပြောဆိုသူဖြစ်ပြီးရဲဘွယ်ကောင်းသူဖြစ်၏ထိုသူသောလူသားများသည်ကောင်းငင်တမန်မင်းဖြစ်၏လူသား၏မွေးရာပါသဘောတဘာဝသည်ဖျားသခင်ကိုဓာတ်ရိုက်ကိုစားမပြုနိုင်ဖျားသခင်မှစုံလင်စေခြင်းအပြင်လူသားသည်၎င်း၏မွေးရာပါသဘောတဘာဝစိတ်ကိုစွန့်ပြရမည်ထို့နောက်ဖျားသခင်၏အလိုကိုဂရုပြုခြင်းအပြင်သာဖျားသခင်အလိုကိုဖြည့်စည်းသည့်အပြင်တန်ရှင်းသောဝိညာဉ်တော်၏လှုပ်ဆောင်မှုကိုခံယူမှသာဖျားသခင်သည်ထိုသူ၏အတ္တတာကိုလက်ခံနိုင်မည်ဖြစ်သည်တန်ရှင်းသောဝိညာဉ်တော်မှအတုံးပြုသူမဟုတ်လျင်ဇာတိပဂတိ၌နေထိုင်သူအဘယ်သူမျှဖျားသခင်ကိုဓာတ်ရိုက်ကိုစားမပြုနိုင်သို့သောတန်ရှင်းသောဝိညာဉ်တော်မှအတုံးပြုသောသူပင်လျင်၎င်း၏စိတ်သဘောထားနှင့်အသက်ရှင်နေထိုင်မှုတို့သည်ဖျားသခင်ကိုလုံးဝကိုစားပြုသည်ဟုမဆိုနိုင်၎င်း၏အသက်ရှင်နေထိုင်မှုကိုတန်ရှင်းသောဝိညာဉ်တော်မှလမ်းပြသည်ဟုသာဆိုနိုင်သည်ထို့သို့သောလူသား၏စိတ်နှင့်သဘောထားသည်ဖျားသခင်ကိုကိုစားမပြုနိုင်ပါလူသား၏စိတ်နှင့်သဘောထားကိုဖျားသခင်မှချမှတ်သည်ဟုဆိုခြင်းမှာမိခွန်းထုတ်เสียမလိုသောအရာဖြစ်ပြီးအပြုသဘောဆောင်သည်ဟုယူဆနိုင်ပါသည်ထိုစိတ်နှင့်သဘောထားကိုစာတန်မှပြောင်းလဲပြီးဖြစ်သည်ထို့ကြောင့်လူသား၏စိတ်နှင့်သဘောထားတစ်ရက်လုံးသည်စာတန်၏စိတ်နှင့်သဘောထားဖြစ်သည်ဖျားသခင်သည်စိတ်နှင့်သဘောထားအမှုအရာများကိုဆောင်ရွက်ရာတွင်ရိုးစင်းသဖြင့်လူသားသည်လည်းဤသို့ပြုမူ၍ဤသို့အကျင့်ဇာရိတရှိသောကြောင့်၎င်း၏ဤစိတ်နှင့်သဘောထားသည်ဖျားသခင်ကိုကိုစားပြုသည်ဟုတစုံတဦးကဆိုကောင်းဆိုနိုင်သည်ထိုသူသည်မည်သို့သောသူနည်းအကျင့်ပြည့်သည့်စာတန်ဆန်သောစိတ်နှင့်သဘောထားသည်ဖ
ဖယားသခင်ကိုကိုးစားပြုနိုင်တယ်လို့၎င်း၏စိတ်နေသဘောထားသည်ဖယားသခင်ကိုကိုးစားပြုသည်ဟုဆိုသူမြည်သူမဆိုသည်ဖယားသခင်အားပြစ်မှား၍တန်ရှင်းသောဝိညာဉ်တော်အားစော်ကားခြင်းဖြစ်သည်တန်ရှင်းသောဝိညာဉ်တော်ဤဆောင်ရွက်ခြင်းရှုတော့မှဆိုလျင်ဖယားသခင်မြည်ကြီးပေါ်တွင်ဆောင်ရွက်သည့်အမှုသည်သိမ့်ပိုက်ဆိုးမူအောင်နိုင်ရန်အတွက်သာဖြစ်၏ထို့ကြောင့်လူသား၏စာတန်ဆန်သောပျက်စီးသည့်စိတ်နေသဘောထားအများအပြားမှာတန်ရှင်းစင်ကြယ်ခြင်းမရှိသေးပါ၎င်းအပြင်လူသား၏အသက်ရှင်မှုသည်ထိုအတွက်ကြောင့်စာတန်၏ရုပ်သွင်သာရှိနေသေးခြင်းဖြစ်သည်လူ၏ကောင်းမွန်ခြင်းသာဖြစ်ပြီးလူသား၏ဇာတိပဂတိလောက်ရများကိုကိုစားပြုသည်သို့မဟုတ်ပို၍တိကျစွာပြောရလျင်ဤဒီမှာစာတန်ကိုကိုစားပြုပြီးဖျားသခင်ကိုလုံးဝကိုစားမပြုနိုင်ပါလူသားသည်မြေကြီးပေါ်တွင်ကောင်းငင်ပုံဘဝကဲ့သို့နေထိုင်နိုင်သည့်အတိုင်းတာအသည့်ဖယားသခင်ပေါ်ချစ်ချင်းမြတ်တာရှိနေခဲ့ပြီ။အိုးဖယားသခင်ကိုရောအပေါ်ကျွန်ုပ်ဤချစ်ချင်းမြတ်တာမှာမလုံလောက်ပါဟုသောပြောဆိုမှုများပြုလုပ်နိုင်ကအမြင့်ဆုံးဘုံတွင်ရောက်နေတော်လဲထိုသူသည်ဖယားသခင်၏အသက်တာအတိုင်းအသက်ရှင်သည်သောမဟုတ်ဖျားသခင်ကိုကိုစားပြုသည်ဟုသင်မဆိုနိုင်သေးပါအကြောင်းမှာလူသား၏အနှစ်သာရသည်ဖျားသခင်၏အနှစ်သာရနှင့်မတူသောကြောင့်ဖြစ်သည်လူသားသည်ဖျားဖြစ်ရန်မဆိုနှင့်ဖျားသခင်၏အတ္တအတိုင်းမြည်သည့်အခါမျှနေနိုင်မည်မဟုတ်တန်ရှင်းသောဝိညာဉ်တော်မှလူသား၏အသက်တာကိုလမ်းပြခဲ့သည်မှာဖယားသခင်မှလူသားကိုစေခိုင်းသည်နှင့်အညီသာဖြစ်သည်စာတန်၏ပြုမှုဆောင်ရွက်ချက်အလုံးသည်လူသားတွင်ထင်ရှားနေ၏ထို့ကြောင့်လူသား၏ပြုမှုဆောင်ရွက်ချက်အလုံးသည်စာတန်၏ဖော်ပြချက်သာဖြစ်၍ဖယားသခင်ကိုကိုစားမပြုနိုင်လူသားသည်စာတန်၏ပြယုတ်ဖြစ်ပြီးလူသား၏စိတ်နေသဘောထားသည်ဖယားသခင်၏စိတ်နေသဘောထားကိုကိုစားမပြုနိုင်ပါလူအချို့သည်အကျင့်ကောင်းကြ၏ထိုသူတို့၏အကျင့်ဇာရိတမှတဆင့်ဖယားသခင်သည်အမှုအချို့ဆောင်ရွက်ကောင်းဆောင်ရွက်နိုင်ပြီးထိုသူတို့ပြုသောအမှုကိုတန်ရှင်းသောဝိညာဉ်တော်မှလမ်းပြခြင်းဖြစ်သည်ထို့သောထိုသူတို့၏စိတ်နေသဘောထားသည်ဖယားသခင်ကိုကိုစားမပြုနိုင်ပါထိုသူတို့အပေါ်ဖယားသခင်၏အမှုသည်အတွင်းတွင်ရှိပြီးသားအရာနှင့်သာလောက်ကံ၍ချဲ့ထွင်ခြင်းဖြစ်သည်ပရောဖက်များဖြစ်စေအတိတ်ကာလများကဖယားသခင်အသုံးပြုခဲ့သောလူသားများဖြစ်စေမြည်သူများသူ့ကိုတိုက်ရိုက်ကိုစားမပြုနိုင်အခြေအနေအရအကြက်ကန်ခံရသည့်အခါမှသာလူသားအားလုံးသည်ဖယားသခင်ကိုချစ်လာကြပြီးတဦးမြမိမိဆန္ဒလျောက်ပူပေါင်းလုပ်ကြံရန်ကြိုးပမ်းခြင်းမရှိပါမိသည့်အရာတို့ကကောင်းသောအရာများနီးဖယားသခင်ထံမှဓာတ်ရိုက်လာသည့်အရာအားလုံးသည်ကောင်း၏တို့ရာတွင်လူသား၏စိတ်နေသဘောထားကိုစာတန်မှပြောင်းလဲခဲ့ပြီးဖြစ်၍
ဖယားသခင်ကိုကိုစားမပြုနိုင်လူဇာတိခံယူသောဖယားသခင်သူဤမေတ္တာသူဤဒုက္ခခံလိုခြင်းသူဤဖြောက်မှတ်ခြင်းနာခံခြင်းနှိမ့်ချခြင်းနှင့်သူဝတ်ခြင်းတို့အားလုံးသာလျှင်ဖယားသခင်ကိုတိုက်ရိုက်ကိုစားပြု၏ဤဒီမှာသူကြွလာစဉ်ကသူသည်အပြစ်ကင်းစင်ပြီးဖျားသခင်ထံမှတိုက်ရိုက်ကြွလာကစာတန်၏ပြောင်းလဲမှုခံခဲ့ရခြင်းမရှိ၍ဖြစ်သည်ယေရှုသည်အပြစ်ရှိသည့်ဇာတိပဂတိတဒံသာလျင်ရှိပြီးအပြစ်ကိုကိုစားမပြုပါထို့ကြောင့်ကားစဉ်တင်ခြင်းအဖြစ်သူ၏အမှုအောင်မြင်စွာမပြီးဆုံးမီအချိန်ထိသူကိုကားစဉ်တင်သည့်အချိန်အပါဝင်သူ၏ပြုမှုဆောင်ရွက်ချက်များစကားများအားလုံးသည်ဖျားသခင်ကိုတိုက်ရိုက်ကိုစားပြုသည်အပြစ်သဘောရှိသောလူသားသည်ဖယားသခင်ကိုကိုစားမပြုနိုင်ကြောင်းနှင့်လူသား၏အပြစ်သည်စာတန်ကိုကိုစားပြုကြောင်းသတ်သိပြရန်ယေရှု၏နမူနာမှာလုံလောက်ပါသည်အပြစ်သည်ဖယားသခင်ကိုကိုစားပြုခြင်းမရှိဖယားသခင်သည်အပြစ်မဲ့သည်ဟုဆိုလိုသည်တန်ရှင်းသောဝိညာဉ်တော်မှလူသား၌ဆောင်ရွက်ခဲ့သည့်အမှုပင်လျင်တန်ရှင်းသောဝိညာဉ်တော်၏လမ်းပြမှုကြောင့်ဟုသာယူဆနိုင်ပြီးလူသားမှဖျားသခင်ကိုစားဆောင်ရွက်ခဲ့ခြင်းဟုမဆိုနိုင်ပါသို့သောလူသားနှင့်ပတ်သက်၍၎င်း၏အပြစ်တော်၎င်း၎င်း၏စိတ်ညီသဘောထားတော်၎င်းဖျားသခင်ကိုကိုစားပြုခြင်းမရှိယနေ့နှင့်အတိတ်ကာလတလျှောက်လုံးတန်ရှင်းသောဝိညာဉ်တော်မှလူသားအပေါ်ဆောင်ရွက်ချက်၏ရှုထောင့်မှနေ၍လူသားအပေါ်တန်ရှင်းသောဝိညာဉ်တော်ကဆောင်ရွက်ချက်အများစုပြုလုပ်ခဲ့ခြင်းဖြစ်၏ဤသည်ကြောင့်လူသားသည်၎င်းနေထိုင်သောအသက်တာရှိနေခြင်းဖြစ်သည်တို့ရာတွင်ဤသည်မှာတစ်ဖက်သက်သာဖြစ်ပြီးတန်ရှင်းသောဝိညာဉ်တော်မှကိုင်းတွဲဖြည့်ရှင်းခြင်းနှင့်ဆုံးမပဲ့ပြင်ခြင်းခံရပြီးနောက်လူသားအနည်းငယ်သာလျှင်တမာတရားအတိုင်းအသက်ရှင်နိုင်၏တန်ရှင်းသောဝိညာဉ်တော်၏လက်ရာသာလျင်ရှိပြီးလူသား၏ပါဝင်မှုကင်းမဲ့နေသည်ဟုဆိုလိုသည်ယခုရှင်းလင်းစွာမြင်တွေ့နိုင်ပြီလားသို့ဖြစ်လျင်တန်ရှင်းသောဝိညာဉ်တော်အမှုဆောင်နေစဉ်သူနှင့်အတူသင်အတတ်နိုင်ဆုံးအမှုဆောင်ပြီးသင်ဤတာဝန်ကြည်ပြွန်ရန်သင်ဘာလို့သင်သည်